ယုတ်တို့ရဲ့ဖြစ်စဉ်ကိုလေ့လာတဲ့အခါမှာအကြောင်းတရားနဲ့ဆက်ဆက်ပြီးတော့လေ့လာရတာဖြစ်လို့ကံ့ကြောင့်ဖြစ်တဲ့ယုတ်တွေကတစုစိတ်ကြောင့်ဖြစ်တဲ့ယုတ်တွေကတစုဥရုကြောင့်ဖြစ်တဲ့ယုတ်တွေကတစုအာဟာရကြောင့်ဖြစ်တဲ့ယုတ်တွေကတစုလို့အစုလိုက်ဒီလိုလေ့လာကြအဲ့လိုလေ့လာတဲ့အခါမှာကံ့ကြောင့်ဖြစ်တဲ့ယုတ်တွေကဘဝမှာအစအဆုံးဖြစ်ကြတယ်ကံ့ကြောင့်ဖြစ်တဲ့ယုတ်တွေဘဝမှာအစအဆုံးအစအဆုံးဆိုရင်ကံ့ကြောင့်ဖြစ်တဲ့ယုတ်တိုင်းအကုန်လုံးတော့မဟုတ်ဘူးလူသားတွေမှာကံ့ကြောင့်ဖြစ်တဲ့ယုတ်တဲ့ကမ္မဇ္ဇကလ6စီးရှိတဲ့ထင်မယ်လူသားတွေမှာပထမကာယတသက္ကလဘာဝတသက္ကလဝိထုတသက္ကလလို့ဒီယုတ်30တာလေပရိသေစိတ်နဲ့ပြိုင်ပြီးတော့ဖြစ်တယ်ဒီမှာပြမထားပေမဲ့လို့ဘုံအလိုက်တရဝအလိုက်လို့ဆိုတဲ့အတိုင်းတချို့တရဝတွေကြတော့စိတ်နဲ့ကံကထုတ်လုပ်လိုက်တဲ့နန္တရားနဲ့ယုတ်တရားဟာပြိုင်တူတပြိုင်နဲ့ဖြစ်လာတယ်ဥပမာမဲ့နတ်တွေတို့ပြမာတွေတို့ကြတော့တဖြည်းဖြည်းချင်းဖြစ်တာမျိုးမဟုတ်ဘူးပေါ့အဲ့ဒါမျိုးကြတော့ဩပပတိကတ္တဝါတွေကြတော့တမျိုးပြောရပါတယ်ဒီမှာတော့အကြက်တဝင်းရှင်းပြီးတော့မပြောတော့ဘူးရုပ်အကြောင်းကိုဒီနေ့အခြေခံပိုင်းဖြစ်သည့်အတွက်ကြောင့်ဒီဟင်းတော့ copy မှာဒီလောက်လေးပဲပြထားတာဆက်လက်ပြီးတော့ရုပ်ပိုင်းကိုလေ့လာစရာတွေအများကြီးရှိပါသေးတယ်နော်အခုတော့အခြေခံလေးတော့ရသွားပြီလို့ယူဆပါတယ်ဒီအခြေခံလေးရသွားပြီတဲ့နောက်မှာဆက်လက်ပြီးတော့လေးလာလို့ရပါတယ်အထူးသဖြင့်ဘိဓမ္မာကိုလေးလာတဲ့အခါအဘိဓမ္မထသင်္ဃဟကျမ်းကိုဥတည်ပြီးတော့မြန်မာပြည်မှာလေးလာကြရတာအဘိဓမ္မထသင်္ဃကျမ်းကိုလေးလာလို့ရှင်တော့အဘိဓမ္မာအခြေခံဟာတော်တော်လေးလုံလောက်တယ်လို့ပြောဟောတော်တော်ဘိဓမ္မထသင်္ဃကျမ်းမှာအပိုင်းလိုက်အပိုင်းလိုက်တစ်ခုစီတစ်ခုစီရှင်းထားတာဖြစ်သောကြောင့်ပြန်ပြီးတော့ပေါင်းစုပြီးတော့နားလည်ဖို့တော့လိုအပ်တယ်ပေါ့ပြန်ပြီးတော့ပေါင်းစုနားလည်ဖို့လိုအပ်တယ်အခုရုပ်ပိုင်းဆိုင်ရာတွေကိုခုဒီကနေ့ဟိုအပြည့်တက်ပြီးတော့နံပိုင်းဆိုင်ရာကိုဆက်လက်ပြီးတော့လေ့လာဖို့ရုပ်နဲ့နံကဆက်ဆက်နေတာဖြစ်လို့အဲ့တော့ကံ့ကြောင့်ဖြစ်တဲ့ယုတ်တွေဟာတဘွားမှာပရိသေရဲ့ဥပက္ခစတင်ပြီးတော့နောက်ဆုံးသုတိစိတ်မှာဆုံးသက်သွားကြတယ်အဲ့တော့စိတ်ကြောင့်ဖြစ်တဲ့ယုတ်တွေလို့ဆိုရတယ်စိတ်ဆိုတာစိတ်အလုံးနီးနီးပါပဲနေ့စဉ်ဘဝမှာယုတ်ကိုမထုံးလုပ်တဲ့စိတ်ဟာဒီလူသားတွေအနေနဲ့ပြောရင်10မျိုးပဲရှိတယ်ယုတ်ကိုမထုံးလုပ်တာမြင်သည့်စိတ်ကြားသည့်စိတ်နံဒီစိတ်လျက်ဒီစိတ်ထိဒီစိတ်ဆိုရယ်အဲ့ဒီစိတ်10မျိုးကလွဲရင်သူတို့ကတော့စိတ်စွမ်းအားထဲမှာရုပ်ကိုထုတ်လုံးနိုင်တဲ့အနေအထားမျိုးမရှိတော့အောင်အားပြော့နေလို့ဒီစိတ်တွေကရုပ်ကိုမထုတ်လုံးနိုင်ဘူးလို့ဒီလိုပဲမှတ်သားရပါတယ်အဲ့ဒီစိတ်10ခုနောက်အရုပဘုံမှာဖြစ်တာလူသားတွေအနေနဲ့မဟုတ်ဘဲနဲ့ဘုံသီးသန့်ဘုံမှာဖြစ်တဲ့၄ခုအဲ့ဒီ14ခုကလွဲရင်ကြံတဲ့စိတ်ပေါင်းအလုံးဟာစိတ်ကိုရုပ်ကိုထုတ်လုံးနိုင်တဲ့စိတ်တွေကြီးပဲလို့အဲ့တော့ရုပ်ကိုထုတ်တဲ့အခါမှာဒီထဲမှာထည့်ပြီးတော့မှတ်เสียရကောင်းတာတော့လူသားတွေအနေနဲ့ပြောမှဆိုရင်ပရိသေစိတ်ကတော့ရုပ်ကိုမထုတ်လုံးနိုင်ဘူးမထုတ်လုံးနိုင်ပေမဲ့လို့သူကဘာဖြစ်လို့ဒီဖဲမပြစ်တယ်လေပရိသေစိတ်မှတပါလို့ဘာဖြစ်လို့ပရိသေစိတ်ကိုဖဲမပြစ်တယ်လေဆိုဒီပရိသန်နေစိတ်ကတတိကိစ္စဆောင်ရွက်တဲ့အချိန်သာသူကမထုတ်လုပ်နိုင်တာတခြားကိစ္စဆောင်ရွက်တဲ့အချိန်ကျတော့ထုတ်လုပ်တယ်ပေါ့ဒီစိတ်မျိုးကပဲပရိသေကိစ္စဆောင်ရတာတခါသုတိကိစ္စဆောင်ရတာတခါဘဝင်ကိစ္စဆောင်ရတာတခါသူပဲဘဝရဲ့အစတခုဟိုဆက်ဆက်မှုပြုတ်ပြီးတဲ့အချိန်မှာပရိသေစိတ်လို့ခေါ်တာပဲအဲ့ဒီနောက်ဆက်လက်ပြီးတော့ဘဝ
ပြတ်မသွားအောင်ဘဝဆက်ဆက်ခြင်းရဲ့အကြောင်းဖြစ်တဲ့စိတ်အနေနဲ့ဆောင်ရွက်တဲ့အခါကျတော့ဘဝင်စိတ်လို့ခေါ်ပြန်တယ်။နောက်ဆုံးပြီးဖြစ်တဲ့စိတ်ကျတော့သုတိစိတ်လို့ခေါ်ပြန်တယ်။ဒီပဋိသေရစိတ်ရဲ့ဘဝင်စိတ်ရဲ့သုတိစိတ်ရဲ့ဆိုတာတဘဝတာမှာလုံးဝတူညီတဲ့စိတ်မျိုးတာဖြစ်တယ်ပေါ့။လုံးဝတူညီတဲ့စိတ်မျိုးပဲဖြစ်တယ်။ တမျိုးတည်းသာဖြစ်တယ်လို့ဆိုလို့ဥပမာပဲပထမမဟာဝိဘက်စိတ်နဲ့ပဋိသေရနေလာတဲ့ပုံကိုယ်ဒီဘဝင်စိတ်ကလည်းပထမမဟာဝိဘက်ပဲသုတိစိတ်ကလည်းပထမမဟာဝိဘက်ပဲဒါနဲ့စပြီးဒါနဲ့နေမယ်ဒါနဲ့နေမယ်ဆိုတာဘဝတာတစ်ခုရဲ့ကန့်တတ်ချက်တစ်ခုလို့ဒီလိုပြောဘာကြောင့်လို့ဆိုတော့ဒါကံကထုတ်လိုက်တာကံကနေပေးလိုက်တဲ့အတွက်ကြောင့်ဘဝတစ်ခုဟာပြောင်းလဲပေးလို့မရတဲ့ အခြေခံစိတ်ကြီးတွေပေါ့ဒီစိတ်တွေရမယ်ဒီပရိသေရိစိတ်ကပဲလူတွေဟာအာယုံအသစ်တွေဝင်းမလာလို့အိမ်မောကြနေတဲ့အချိန်မှာဘဝင်စိတ်လို့ခေါ်တာပဲအဲ့ဒီဘဝင်စိတ်ဟာဒီဟိုမသိစိတ်ဆိုတာမျိုးတော့မဟုတ်ဘူးပေါ့သူကသူဆိုင်ရဆိုင်ရတော့သိတယ်သို့တော့အခြေအနေမရှိဘူးပြင်ဘက်ကအာယုံနေနဲ့ဆက်သွယ်မှုမရှိဘူးမျက်စိနားနာလျာကိုယ်ဆိုတာတွေနဲ့ထိပြီးတော့ဖြစ်တဲ့စိတ်မျိုးမဟုတ်
Nagu pong yi dai, pian ni de sei miu da lin pian de bo. Di tere di de chei ma, yu ta de ayo miu go be, bo wen sei ma le be di pian de, nao song su di sei jam ma le be, di ayo men dua, pian le chei ma si wu lu so ma di sei de. Ero di pian le chei ma si de sei jam me da bo wa lu ko lu ya la ho. No more beyond where a chicken yap beyond where dollars in, but what a cool look, columniara over. D. Chicken, but it Yes, so the Ajidago Laviro Tehalare chain, Dakai Lare chain ma. The Sakuinian say, Pitaluwe, Dua. The Yes, Ajigo Laviro Tehadalu, Deviainele, the Menora Ralus, Mindo de Malet, Yala. Dajamolo. When you say so, mind do it, no be do it, no be Say, tabi do, when are I looked at the pure? D mind do, Poyo and Nanganyadari, they never canyano. Shilling look on lo do. Ludy essay is in my line a line beta. Blue line, red line looks of it. Blue line, sir, a bian lime. D line up, but D. Chicken lie, low shamu, kenne, besset lie. A coup jamega, I owe the coup, well, I lose in, Eddie Bessie lying, low be, Pietra Dabi, acted like my young body, Eranga, red lie, Ero, blue lie, red lie, Naku beta, you. Sego, bonda damn poor cheetah, or no? Jamega, I owe the coup, when dying like the air car, or the Padara yogo, died the loo, eh? The mind to a ဝင်စိတ်ကိုလည်းလာပြီးတော့လှုပ်တယ်ဘဝင်စိတ်ကိုလာလှုပ်လိုက်တဲ့အခါပြမအာယုရဲ့စွမ်းအားကြောင့်ပင်ကိုငြိမ်သက်ပြီးတော့ဖြစ်စဉ်လေးတစ်ခုနဲ့တွားနေတဲ့စိတ်ဟာနိုးထလာပြီးတော့ red line ပဲကိုပြောင်းသွားတယ်သူကပြတ်တောက်သွားတယ်ပြတ်တောက်သွားရင် red line တော့ဒီဘလူးလိုင်းနဲ့ရက်လိုင်းဟာပြိုင်းတူတပြိုင်တည်းတော့မဖြစ်နိုင်ခွင့်မရှိဘူးစိတ်ဆိုတာဘရောမှနှစ်ခုပြူးမဖြစ်ဘူးလို့ဆိုတယ်တစ်ခုချင်းပဲဖြစ်တယ်ပေါ့အဲ့ဒီအခြေခံဖြစ်တဲ့ပက်စစ်ဆိုတဲ့ငြိမ်သက်နေတဲ့ဒီဘဝင်စိတ်တွေကိုအာယုံအသိကံတွေဝင်တိုက်လိုက်တဲ့အခါကျတော့မှသူကလှုပ်ရှားပြီးတော့ပြတ်တောက်သွားပြီးအာယုံအသိကိုယူတဲ့စိတ် active mind တွေပေါ်လာပြီးတော့အာယုံအသိနဲ့လှုပ်လို့သွားတယ်မြင်တဲ့အတန်မြင်စရာအာယုံနဲ့လှုပ်လို့သွားတယ်ကြားတဲ့အတန်နဲ့လှုပ်လို့သွားတယ်
Yare anane lolo doare, tila yare yadane lolo doare, titu musore ayumoma lolo doare, se kura surare net lolo doare, sabio di lolo doare. Da pawada kuma, akulu se dea, lo shavio, gemma ayunine, a lolo nija, gemma ayuni lolo mishibu solosi, piani nyin de doviana. Todo sepia senia, bula ayun de kune. Mula ayon sura, bati genga, adebo ama, mingere ayon de kubu, kan ayon mepjese, kamandame ayon mepjese, kadiname ayon mepjese, eri ayon de kuku neve tua tuanida. Todo dama boguria tao, tilo yala les, a little tilo mia. Timi yara di mia ibebo, poiro, sepia singu, non yara lila de cantuila. Sepia sema. ပရောဆက်ကြီးတစ်ခုသွားနေတာကိုအချင်းချင်းစိတ်တွေဟာတည်သွားနိုင်ခြင်းမရှိဘူးပေါ့ဖြစ်စဉ်တစ်ခုပြီးစိတ်တစ်ခုပြီးနောက်စိတ်တစ်ခုဖြစ်သွားတယ်နောက်စိတ်တစ်ခုပြီးနောက်စိတ်တစ်ခုဖြစ်သွားတယ်အချင်းချင်းတည်နိုင်စွာမရှိတာဘယ်ဒီဝိပဿနာညာအရာမှာဒီစိတ်ဖြစ်စဉ်ကြီးတစ်ခုရဲ့တစ်ခုရဲ့အနေအထားပေါ်မှာဒါဒီဆင်ញံသုံးတတ်မှုဆိုတာဖြစ်တယ်နှုတ်မှုဆိုလို့ရှိရင်တော့ စိတ်တွေဟာပရောဆက်တစ်ခုထဲမှာတစ်ခုနဲ့တစ်ခုတည်နိုင်စွာမရှိကြဘူးပေါ့ဖြစ်စဉ်ကြီးတစ်ခုပြီးမှသာနောက်ဖြစ်စဉ်တစ်ခုကတည်တယ်လို့ရှေ့စိတ်ကနောက်စိတ်ကိုတည်တယ်ဆိုတာ process တွင်မှာတည်တာပြောတာမဟုတ်ဘူးရှေ့ဝီထိစိတ်ကနေနောက်ဝီထိစိတ်ရှေ့ကရုကနေနောက်ကရုနောက်ကရုကရှေ့ကရုကိုတည်တယ်လို့ဒီလိုပဲပြောလို့ရအောင်ဟာသူကလည်းကရုလိုက်နေတာကရုလိုက်နေမှသူရဲ့ ဒီလိုဆိုလိုတာပေါ့အဲ့တော့စိတ်တလုံးစီတလုံးစီကိုပြောတာမဟုတ်ဘူးလို့ဒီလိုသဘောပေါက်ရမှာပဲနန္ဒရားဟာလည်းခရုလိုက်ပဲနေတယ်ယုတ်တရားဟာလည်းခရုလိုက်ပဲနေတယ်လို့ဒီလိုဟိုသိဖို့ပေါ့နော်အဲ့တော့အခုကမ္မဇာယုတ်တွေကတဝါတာမှာဖြစ်တယ်လို့ပဲစေတသယုတ်တွေကဘယ်အစအရုံးဆိုရင်လူသားတွေအနေနဲ့ပြောရင်ပရိသေတွေစိတ်ပြီးတဲ့အခါဘဝင်စိတ်ဆိုတာလာတယ်ဘဝင်စိတ်ပြီးတဲ့အခါမှာ
di beritri seilia tu lop pido ada kajaro tu apa yang se. Sebabu, jom manager lop ni de pokua. Eh yau de kadu manager mahodoh po, no. Eh lop lop de lop sedoi po. Permasu tu lop ni de lop esau cibi lop tu. Manager lop kopi melu. Eh yau de kajaro tu manager mahodoh. Eram yelu be. Di bawah dekhu sasa biri chain lima dah tu beri diri silo korah, beri tanda sura relinking consciousness, relink sura beri sura re tanda ya link relinking consciousness lo pada piang ni si jah. Bawah dekhu piang betul sasa de silo, sazo bawah ma asa biri sil restart lo le piang ni, piang ni salai dah bo, no. Pawadeku pian sapi le seibu, beri diri seilu kor. Eh, tu kisah, satu kisah sah. Tak kahwin luam. Nau dekah, pihde seijar tu. Tu kah sasade seimau do, dudia seijau dekah jah. Sasade mau seimau bu, aladu pian biru pihde dekah jah. Tu jah lo, pawingal lu korai dah. Pawingal sura, de. Continental lu English lu pada pian ni. Continental sa. Selalu biru sih bola resi di ayo ne sabi tuan resi. Nusun saya siap jat tuan ini mo. Sabi ro tuan di sih tu di atas sibu tu. Tahu gup sih tuan jauh. Bahwa sen sabi jatuh. Ajaun tu gup sih di itu jauh. Bahwa engga gup ya Maria bahwa sih lo di lo kau lagi dah. Bahwa engga bahwa sesamu ku ne dek gup. Bahwa biar mereka aja jam sedar sendiri. Kalau mental proses dia, aktif main pelai, di pesen main pelai, aktif main pesen main, aktif main pesen main ni berbahwa mah, pungche biru jimat se, blue line ni red line, blue line ni red line, di line na line ha, piang luar biru, ECG isi di yai dulu, yai jimat solusi no, jadi, dalam na ha le ber, kong ni. Nolini, mieni ada luwe. Ekde main yang ini, lusa ni, pesen main yang ini, dua ni,
အဲ့ဒီအပိုင်းလေးတွေကိုစိတ်ကိုတရုပ်ဖို့ပြီးတော့ပုံဖို့ပေးနိုင်မယ်ဆိုလို့ရှိရင်တော့ဒီလိုပုံစံမျိုးပဲမြင်ရမှာပါပဲအဲ့တော့အဲ့ဒီဘဝင်ကဆိုတဲ့စိတ်လေးရလဲရုပ်ကိုထုတ်လုပ်နိုင်စွမ်းရှိတယ်သူကလဲရုပ်ကိုထုတ်လုပ်နိုင်စွမ်းရှိတယ်ဒါကြောင့်မို့လို့အဲ့ဒီနေတဲ့အချိန်မှာလည်းပဲဒီစိတ်ဆရာယုတ်တွေကိုပရိသေရိစိတ်က ပရိသေရိစိတ်ကတော့ပထမဆုံးဖြစ်ရတာမို့သူကထုတ်လုပ်နိုင်စွမ်းမရှိဘူးပထမဘဝင်စိတ်ကနေစပြီးတော့အခုပြောတဲ့ထုတ်လုပ်နိုင်စွမ်းရှိတဲ့85မျိုးသောစိတ်တွေကသူဖြစ်လိုက်တိုင်းဖြစ်လိုက်တိုင်းစိတ်ကလေးတွေကိုထုတ်သွားတယ်သူကရုပ်ကလေးတွေကိုထုတ်သွားတယ်ရုပ်လေးတွေကိုဖြစ်စေတယ်အဲ့တော့စိတ်အခြေအနေပေါ်မှာကြည့်ပြီးထုတ်လုပ်တဲ့ရုပ်ရဲ့တန်ဆွမ်းမှုမတန်ဆွမ်းမှုကဒီလိုလာတာ
ကျမကြီးမပြေဆုံးတဲ့ယုတ်မျိုးဖြစ်လာတတ်တယ်။ဒါကြောင့်မို့ဒီစိတ်ဓာတ်ရုပ်တွေကိုအကြောင်းပြုပြီးတော့အခုဘုဇင်တော်ကိုနာလို့ကျမ်းမာသွားတယ်လို့ဘာလို့ဆိုတာ။နော်။ဒါကိုပြောတာပဲ။ဘုဇင်ခုနှစ်ပါးပွားလို့ကျမ်းမာကြီးကောင်းသွားတယ်လို့ဆိုတာစိတ်နဲ့ယုတ်ဟာဆက်ဆက်နေမှုတဘောဖော်ပြ။ စိတ်ကကြည်နူးပြီးတော့ပူပန်တဲ့စိတ်တွေကနေထုတ်လိုက်တဲ့ရုပ်လေးတွေဟာလည်းပဲပူပန်မှုကင်းပြီးတော့လန်းဆန်းတဲ့ရုပ်ကလေးတွေဖြစ်လာအဲ့ဒီရုပ်တွေကဆက်လက်ပြီးတော့များများကြီးတိုးပွားသွားလို့ရှင်ခုနကပူပန်တဲ့ရုပ်အခြေအနေတွေဟာလျော့နေသွားပြီနောက်ဆုံးမှာလန်းဆန်းတဲ့ဟက်သီးမက်တာတွေကเนาะကျမ်းမာတဲ့ရုပ်အစင်တွေဟာဆက်ပြီးတော့ဖြစ်သွားသည့်အတွက်ကြောင့် ကျမ်းမာသွားတယ်လို့ဒီလိုဆိုတာကျမ်းမာသွားတာဟာယုတ်နဲ့နာနဲ့ဆက်ဆက်မှုတာဒီလိုရှိတယ်ပေါ့ဒီဘုဇင်သုံးလေးနာလေးရတာနဲ့ကျမ်းမာသွားတယ်လို့ဆိုတာဟာစိတ်ကိုကပါဝင်နေမှာမိမိစိတ်ကိုကစိတ်ထဲမှာအတက်တရောတွေဖြစ်လာပြီးတော့ဘုဇင်ခုနှစ်ပါးမှာပါတဲ့အတိုင်းပီတိတန်ဘုဇင်နေပတ္တတိတန်ဘုဇင်နေကိုယ့်ရဲ့စိတ်အစဉ်ထဲမှာဖြစ်လာပြီးဆိုရင်သူတို့ကထုတ်လိုက်တဲ့ယုတ်
တမန်နိုင်ုံလေးနဲ့ဖြစ်သွားတာဒီလိုတော့မဟုတ်နော်စိတ်ဆွမ်းအားတွေရဲ့ဆွမ်းရည်ဆွမ်းဆောင်မှုကြောင့်ရုပ်တရားကျမ်းမာသွားတဲ့သဘောအဲ့တော့မြတ်စွာဘုရားကျမ်းမာရေးမကောင်းတဲ့အခါတို့ရှင်မာကတ္တဝတို့ရှင်မောကလန်တို့ကျမ်းမာရေးမကောင်းတဲ့အခါတို့ဘုဆင်တုတ်ကိုနားတယ်လို့ဆိုတာဒီဘုဆင်ရဲ့ဆွမ်းရည်တတ္တိတွေကိုယ်တဏ္ဍာမှာဖြစ်တဲ့ဘုဆင်တရားတွေရဲ့အခြေအနေတွေကိုမြတ်စွာဘုရားကိုယ်တိုင်ကလည်းသိရှိတယ်ရှင်မောကလန်တို့ရှင်မာကတ္တဝါတို့သူတို့ကိုယ်တိုင်ကလည်းပဲရှိတော့ဒီတရားကိုနာရင်နာရင်နဲ့သူတို့စိတ်တွေကဒီလန်းဆက်လာတဲ့အခါမှာယုတ်တရားတွေကလည်းလန်းဆက်လာလို့ဒါကြောင့်မို့ကျမ်းမာသွားတယ်လို့သူတို့ပြောတယ်ပညာ7ပါးတရားကိုနာလိုက်ရလို့ဂိရိမန္တမထေမြတ်ကျမ်းမာသွားတယ်ဆိုတာလေဒီသဘောပဲသူသိကျင်နေတဲ့တဘာဝတရားတွေသူမှတ်နေကြတဘာဝတရားတွေမြတ်စွာဘုရားထံကကြားနာလဲရလို့မှတ်သားလဲရလို့သူ့အစိတ်အဆင်ဟာဒီချီလင်းပြီးတော့လာတဲ့အခါကျတော့အဲ့ဒီစိတ်တွေကထုတ်လုပ်လိုက်တဲ့ယုတ်တရားတွေဟာလည်းချီလင်းလာတယ်လို့အဲ့တော့စိတ်နဲ့ယုတ်နဲ့ဆက်ဆက်နေတယ်ဆိုတာအကျဉ်းများအပြင်ပြောမယ်ဆိုရင်လူတယောက်ဒေါသဖြစ်လာပြီဆိုလို့ရှိရင်ကြည့်လေသွေးရဲ့အခြေအနေကမျက်နှာမှာလာပြသွားတာသက်ထုတ်လိုက်တာပဲဒါဒေါသထုတ်လိုက်တဲ့လူတယောက်ဟာမျက်နှာမှာသွေးရဲလာတယ်မျက်မှောင်ကုတ်လာတယ်နော်စိတ်ဆိုးလာတယ်ဆိုလို့ရှိရင်လူတယောက်ရဲ့မျက်နှာအသွင်ပြင်ဟာပြောင်းသွားဘယ်သူကပြောင်းစေတာတုံးဆိုစိတ်ကပြောင်းအဲ့ပြောင်းလာတဲ့ဟာစိတ်ကထုတ်လိုက်တဲ့ရုပ်ပဲဒါလို့ဆိုတော့အတန်လဲဒေါသထွက်နေတဲ့အတန်နဲ့တမန်အတန်မျိုးဟာမတူဘူးပေါ့ဒေါသထွက်နေတဲ့အတန်ကနေထုတ်လုပ်လိုက်တဲ့အတန်တတ်ဟာရိုးရိုးအတန်တတ်နဲ့မတူဘူးလို့ဆိုတော့စိတ်အခြေအနေပေါ်မူတည်ပြီးတော့စိတ်တစားယုတ်တည်ရဲ့ပြောင်းလဲမှုတွေဟာလည်းပဲတရားရည်ရဲ့အတန်တတ်မှာထင်ရှားရှိနေတယ်ပေါ့လောဘရှိတဲ့အခါမှာလောဘကြောင့်ထုတ်လုပ်တဲ့ယုတ်ကတစ်မျိုးဒေါသကထုတ်လိုက်တဲ့ယုတ်ကတစ်မျိုးမောဟကထုတ်လိုက်တဲ့ယုတ်ကတစ်မျိုးဒီလိုယုတ်တည်ဟာတစ်ခုနဲ့တစ်ခု
Say tolo mugoma, moody bido. Ludie yo chini, pionle moody go. Singing don that chilu. Thin nine upon. Erago, solora. Do ye? Kamasa yo dima, a dika baron solution. Indivisible, are we neighbor gayo shiku? Are we neighbor gayo shiku? But we are what is all while. One can rather also lose the Yoshiku. Now be that Dayo. Dayo Sikara Dave. Shiku told me, go go told me. That Dayo told their Kamale, Dari net to every total to her. Era dea grew like Tishida Shadow. A man chained a young daughter. Narakala Huda Muruda saw you, a chain in a tabby of your mesolution. Say this are you. Say this are collapse of Vito. Peter Mata thing I jam up yatara. Chom you yatarebo. Poyo di Mara erario, Mabiadora, no? A genuine thing hamo. Get it up. Say, Madame Yaha, say Daiha. De Boye sat breathery in now she, Patrama Poe say Uba Kanama Savi. Sudi say tea Uba cana daima, say the Zayoga pit. Sika Nega Bioga de Lu, come and be do. Madalu loyal. Don't say cancer. Say Pilay de, but a man say come have it by yogurt car at two toilet. Oh, a John Diaga, Bob Borgia, a Judiago, Chachin Pussy, nine the lalu. Did you? Tolo de ha, cheche, mimin in Tavadi, a jute or lone nine the la luso. Tawadima, lone nine is why that it is it. Ubo mame, the piano mealy, see mealy tonai de kama. See mealy is how you move, leave you ludon, pop yatare, the piano jet. Pelu leave you rose, Lucy. See mealy tony light on at the piano. A linle, yaw lare, a mong le, yaw dare. Visa le tu dine dia consol lare, si le dine dia candare. Oh, delay at the inepsid delusura. Ero a jammy avian biomasui, a lay out a net mong biota at the inep. Tago biota, the hazard up is yours, a pianu chilla, pianu chit. Ero say, say, lea le chilla light and at the inep tote. The pitime tata tata tota, dua. No, to Uba light on it, I net, Shogo Toby Dabe. To Mwepa Lim, Mwepa Jen, to that Chipolare, Yodialebe, Palare, look to do so good about, no? Dayamo, the hazard up, busy or born together, as a hope you're up. The hazard up condition, if I knew Topeda. Say that, say the Dika, Tama. Say that, the Motanana, Rubana. Dasa da pisi na pisio. Say da sere di gadama. Say sere di sere di ariha. Say da the motana na. Say jump chipolare. Rubana yodua. Dasa da pisi na. Dasa da pisi at the deep pin. Pisio bakargo. Jesus you are a loser. Di house solo. Say sura. Say the good epsida. Say lupio lain. Sere di le pares rauto. Nalayama. Eriva. Sika two pialita and a vine, say jump at the series I do, piano to be the Tao Solure, the hazard of Bissina, Bissio, Sophia. Erima, Sudi say tea, Ubakanama, say as I go, Piersi women. Yahanda do ye, Sudi say jarro, say as I go, Piersi ulusura, Sudi say ha. Now so, a sing yaw by the dredger. Yahanda diva, now tap piani, we for mamma, the dredger. Yana rea suti say guru, say the Zayogum, Tolo Bulu, Tiru Surabo. They some be dolushin, say the Zayo, say the Zayo, Aloha, Baduia, say the Zayo, Pepsi, Pit. A shangle on it, say Chokwara ne dule Chokwayo. Do yet the Dango Nane do Chokware, look to the Surab. No. Geda, say the Zayo ne Padeda. Number Donjaro Utu di Utu Sura, tis what I could yard. Udu di mimi e tikanama savi tikanama savi. That she then met than a namulo mape Uduza yogu, pissy,
Udusara yoga, temperature, desoda, abu ae. Eri udusara desoda ha. Tu ne pshepo pshepe, yodhi reba. Tu pshela bire no, pshepshen shen no duha yod. Yoga ma tolo nai deo. Pshepshen shen ma, yoga pshepshen shen ma, aam shivu. Yaddi nire chen ma, aashire. Thikana ma, aashire lupyao. Upakana ma, Sailu Amagamu, Tiganajama Yodia Agone, Dajamu Udu di Mimi Tikanama Savi, Tashi Tametana Namulo Mabe, Tameria Danamaleve, Udua Pussi, Uduzango Pussi, Uma Ludari Nepioma Solution, Beritari ne Pianu Pielare, Kamasa Yodi de Ma, Kamasa Yod Donzer Suretame, Udu Par, Disorder Par. Eri Disorder di Tu Pika Savido Pieta, Beritari say Uba Kanama do Sapita. Eri Pipsi Cheno Uduzayogum Tona, Peja and do a tona in his own at the Saya also. Beritari say Tikanaja do Yadwa. ระบริตรีเสยทีคณะก็นี้ซาပြီးတော့อุรุษายุสဖြစ်စေသွားပြီအဲအင်တာမတူတောင်းเนี่ยช็อตโมเมนต์လေးပဲ very short moment ဒီခဏဆိုတဲ့အတိပဲ very short moment ระบริตรีဥပဖြစ်တဲ့အခိုက်ကလေးမှာတော့မထုတ်လို့နိုင်သေးဘူးသူထီခဏရောက်တဲ့အချိန်ကစပြီးဥรุษายุတွေကိုဆက်လက်ပြီးတော့မွေးဖွားပြီဖြစ်စေသွားပြီလို့သူရဲ့ထီခဏတိုင်းထီခဏတိုင်းမှာသူက ထုတ်လို့သွားတယ်လို့ပြောဆိုလိုတာပေါ့တဘောတာကုံဆုံး၍ရုပ်အလောင်းပြမှုအထိဆက်လက်တည်ရှိနေစားဥဒ္ဒဇယုတ်တွေဟာသူကသူထုတ်လို့ပြီးသွားလို့ရှိရင်လူသားတွေမှာဒီဥဒ္ဒဇယုတ်ကများတယ်ကြီးထွားလာတယ်ကမ္မဇယုတ်တွေကမ္မဇယုတ်တွေကိုရံပြီးတော့ဖြစ်နေတယ်ဥဒ္ဒဇယုတ်တွေဟာအကျံပတ်တွေလိုပဲလူတွေရဲ့ခန္ဓာကိုယ်မှာပို့ပြီးတော့များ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 လာတယ်ပေါ့ အဲ့ဒီများများလာသည့်အတွက်ကြောင့်လူတယောက်ဘဝတစ်ခုမှာတည်ဆုံးသွားတယ်ကံကုန်သွားတယ်ကံကုန်သွားလို့စိတ်တွေလည်းနန္တရားတွေလည်းမရှိတော့ဘူးလို့ဆိုတဲ့အချိန်မှာဒီဥဒ္ဒဇယုတ်ကြံတယ်ဒါကြောင့်မို့ရှေးတုန်းကနာယေကြံကြောညာမှာဥဒ္ဒဇယုတ်ကလကိုဆိုတာပါသေးတယ်ကြံရင်တော့ဥဒ္ဒဇယုတ်ကလကိုဘယ်မှာသင်ကြပါမယ်မြုပ်နှံပါမယ်ဆိုတာဥဒ္ဒဇယုတ်ကလလို့ရှေးတုန်းကအဲ့လိုသုံးနေရှိတယ်
ลูกฤาจ่อกำซ่ายกเดอุรุษายกเดปูอากองล่ะอากองนี่ด้วยจังตีได้อาการอุรุษายกจิติจ้างนี่โหนับเหยกะนัดเดจ่อุรุษายกกะตะหลอกจิโหอามกองกำซ่ายกกะล้วนฉုံดาแต่จังว่าจ่อตรุตีไล่ถ่านเนี่ยเดียวใหญ่เนี่ยมีดอกคลีใหญ่ตัวเดลุตรุมานับเหยมามะตาชะอะเดลุแล้วไม่ชิวตีนใหญ่แล้วไม่ชิวตะโจซะแล้วไม่ชิวไอ้นับเหยยောက်แต่ ตีไล่ถ่าเปี่ยวตัวราไว้ตัวอลุเปยจ้ะတော့အဲ့လိုမဟုတ်ဒီဥရုษายုတ်ကြီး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 တွေ့ကြောင်ဒါကြီးတွေပြစ်နေရပြန်ပြန်ပြီးတော့သူဆိုတာပေါ့เนาะဒါကြောင့်မို့ဥရုษာယုတ်ဟာတဲ့ရာဝမတကလေးဝရာဆိုတာတေပြစ်အလောင်းကောင်ဖြစ်သည်ထီအောင်ဒီဥရုษายုတ်အဆက်ဆက်ဟာသွားနေတယ်လို့သူတို့ပြောတာဒါဥရုษาอารษายုတ်ဆိုတာ แกคนอุรุษายุคสรแล้วตะชาฤหมอบุปฐวียาวะติโซวายอตรุโหมีต้วณีเดวนกานะราตะออสาอินดิวิสิวะชิกุเวอินดิวิสิวะชิกุเวอุรุษายุคอัตถกไลยุชิกุเวตรุก็รอยุคยิอฉิรอุรุษายุคตะคาอาหาระสรออสาโหเปียอะริออสาดิมิวฉะภีวันตวินยอกติมาสาภีอารสายุคกุผิดเสยเด ဒေသုံးပြီးကချုပ်ငိမ့်ဤအာရဇယုတ်ကအစာအာဟာရတခုပြင်မက်ကအာဟာရတခုမျိုးချလိုက်တဲ့အခါကျတော့အတွင်းကဩဇာဓာတ်နဲ့ကမ္မဇဩဇာဓာတ်နဲ့အပြင်မက်ကလာတဲ့ဒီဩဇာဓာတ်တို့ဒီနှစ်ခုပေါင်းပြီးတော့ရုပ်တစ်တခုကိုဖြစ်စေတယ်ပေါ့လူတွေအသက်ရှိဒီနေဖို့ရတဲ့ဒီအာဟာရကဇီဝိတကိုသွားပြီးတော့အထောက်ကူပြုတ်နေတယ်ခန္ဓာကိုယ်ကြီးကိုအထောက်ကူပြုတ်လာတယ်ပေါ့
အဲ့ဒီအာရဇယုတ်တရားအာရကိုတဗ္ဗေတ္တအာဟာရတိတိကာလို့ဆိုပြီးဒီအာဟာရကိုမပြုတ်ပြီးတော့မှတရဝါရီဟာတည်ရှိနိုင်ကြတယ်လို့ဒီအာဟာရယုတ်ရဲ့ထောက်ပံ့ကူညီမှုဟာမျိုးချလိုက်တဲ့အခါမှာဒီလိုဖြစ်တယ်လို့ပြောတယ်အဲ့တော့ဆိုပါစို့လူတွေအတွက်တော့တိတ်ပြောစရာမရှိဘူးလူတွေလည်းအခုနည်းနည်းအစိမ့်နေစားလာကြပြီနည်းနည်းအရှင်နေစားတဲ့အကောင်တွေတောင်ရှိနေနော်စဘာလို့မွေကောင်ကဖားမြူတယ်ဖားမြူလို့ရှင်ဖားရဲ့တံတန်းမှာရှိတဲ့ကမ္မဇာယုတ်မတည်သေးဘူးဆိုရင်အဲ့ဒီဖားဟာမွေရဲ့ဘိုက်ထဲရောက်သွားလဲသူကဟိုကမ္မဇာယုတ်တွေလည်းသူ့မှာရှိနေပဲအာရဇာယုတ်တွေလည်းရှိနေဥရုဇာယုတ်တွေလည်းရှိနေအဲ့ဒီအချိန်မှာဒီမွေကဖားကနေပြီးတော့မွေကိုအာဟာရဖြစ်စေသလားလို့ဆိုအသက်ရှင်နေတုန်းကတော့ဖြစ်စေဘူးတဲ့နော်ဖားတည်သွားပြီဆိုတဲ့အခါကျရင်တော့သူကမွေရဲ့အတွင်းကအာဟာရနဲ့သူကပေါင်းစပ်ပြီးတော့မွေအသက်ရှင်မှုအတွက်အာဟာရဖြစ်သွားပြီရုပ်တည်တစ်မျိုးထုတ်လုပ်နိုင်တယ်လို့သူဆိုတာရှင်းနေသေးရင်တော့မဖြစ်သေးဘူးလို့ပြောတယ်ရှင်းနေသေးရင်တော့အာဟာရကိုမဖြစ်စေသေးဘူးဗိုက်တင်းရင်တော့တင်းမှာပေါ့လေအာဟာရကိုမထုတ်သေးဘူးလို့အဲ့ဒီကိုစားလိုက်တဲ့တဲ့ဘောကတည်သွားပြီဆိုတော့မှထုတ်လုပ်တယ်ပေါင်းစပ်ပြီးတော့သူတဏ္ဍာမှာရှိတဲ့ဥရုဇယုံနဲ့ဒီအာဟာရနဲ့ပေါင်းစပ်ပြီးတော့အတွင်းကအာဟာရနဲ့မှာအာဟာရဇဆိုတဲ့အာဟာရကြောင့်ဖြစ်တဲ့ရုပ်တစ်မျိုးထုတ်ပေးတယ်ပေါ့လေတန်ရှိတည်တမ်းမှုအတွက်ဒီလိုဆိုလိုက်အဲ့တော့ဒီယုတ်တွေဟာကမ္မဇယုတ်တွေကပရိသေတွေကစပြီးတော့ဖြစ်တယ်စေတဇယုတ်တွေကပရိသရေနောင်ပထမဘဝင်ကစပြီးတော့ဖြစ်တယ်။ဥရုဇယုတ်တွေကမိမိရဲ့ထီခဏလို့ဆိုတော့ပရိသရေစိတ်ရဲ့ထီခဏเนาะသူဖြစ်ပြီးတဲ့နောက်သူဖြစ်တဲ့ထီခဏကနေစပြီးတော့ဖြစ်တယ်ဆိုတော့ယုတ်အစဉ်ကိုပြောမယ်ဆိုရင်ကမ္မဇယုတ်ပြီးတော့ဥရုဇယုတ်လာတယ်။ဥရုဇယုတ်ပြီးမှစေတဇယုတ်လာတယ်။စေတဇယုတ်လာပြီးတော့မှအာဟာရဇယုတ်လာတယ်လို့ရူပတဏ္ဍတိယုတ်တွေရဲ့ဖြစ်စဉ်ကိုဒီလိုမှတ်သားနိုင်ပါတယ်ပေါ့နော်ဘဝဘဝတစ်ခုမှာဘုန်းကြီးတို့ဘဝမှာကံစားယုတ်ကစတင်တယ်ကံကြောင့်ဖြစ်တဲ့ယုတ်တွေနဲ့စတင်ပြီးတော့ဒုတိယဥရုဇယုတ်တွေဖြစ်လာတယ်တတိယစိတ်စေတဇယုတ်တွေဖြစ်လာတယ်စတုထကြတော့မှအာရဇယုတ်တွေဖြစ်လာတယ်လို့အဲ့ဒီယုတ်အစဉ်တွေဟာအကြောင်းအကျိုးဆက်နွယ်ပြီးအပြန်အလှန်ထောက်ကူဖြစ်ပြီးတော့ဘဝတစ်ခုရှင်သန်နေအောင်ပံ့ပိုးနေကြတယ်လို့တစ်ပင်ကြီးတစ်ပင်ရေကြီးပေါ်မှာရှင်သန်ပြီးတော့နှစ်စဉ်အပွင့်နေအသီးတွေနဲ့ဝေစာပြီးအကိုင်းအခက်တွေနဲ့နေတယ်လို့ပဲဘဝတစ်ခုမှာဘုန်းကြီးတို့တွေကံဆိုတဲ့ရေတောင်းမြစ်မပြတ်သေးသမျှဒီလိုပဲရှင်သန်နေတယ်လို့သိရပါတယ်ပေါ့နော်ကဲဒါကရုပ်ကိုလေးလာသုံးသပ်မှုတွေကိုဒီမှာပဲအဆုံးသတ်ပြီးနောက်ဆက်လက်လေးလာစရာတွေရှိတာတော့နောက်ပိုင်းကျတော့ဆက်လက်လေ့လာကြဖို့အခုဒါယုတ်ကိုကမ္မထန်းရှိဖို့အတွက်အခြေခံအားဖြင့်တော့ဒါလုံလောက်သွားပြီလို့ဆက်လက်ပြီးတော့လေ့လာထားဖို့မှတ်သားထားဖို့ပေါ့နော်အဲ့တော့နာမ်ပိုင်းကိုသွားကြရအောင်နာမပရိက္ခာနန္တရားကိုမှတ်ယူခြင်းနန္တရားကိုမှတ်ယူခြင်းယုံနဲ့နှစ်ပါးယုံနဲ့နှစ်ပါးနဲ့ဘုရားဘာသာဝင်ဒီအမြဲတမ်းကြားနေရတယ်။နာမရူပပရိစေရဏံယုံနဲ့နံဆိုတာအမြဲတမ်းကြားရတယ်။အဲ့တော့နာမပရိက္ခနန္တရားကိုမှတ်ယူရမယ်။ဟုတ်ပြီ။နာမဆိုတာဘာကိုပြောတာတော့အာယုန်တို့ညွတ်ခြင်းဥလှဲ့ခြင်းတိခြင်းတဘာဝတရားလို့ဒီလိုဆိုလိုတယ်နော်။တဘာဝရှိတရားတဘာဝရှိတရားရပင်းပုံတဘာဝရှိတရားနာမရဲ့ literal meaning ကသူကအာယုန်တို့ညွတ်ခြင်းအာယုန်တို့ညွတ်တယ်ဆိုတာဟိုဘယ်လိုနားလည်ရမလဲလို့ဆိုလို့ရှင်ဥပမာတိတ်ဆိတ်ငြိမ်သက်နေတဲ့ချိန်လေးမှာကိုယ့်ဘာကိုယ်တခုစဉ်းစားနေတဲ့ချိန်လေးမှာကြည့်လေအာယုန်ဆိုတာအစ်စ်ပေါ်လာလို့ရှင်အဲ့နောက်ရောက်တာကိုယ်တယောက်တည်းအိမ်ထဲမှာနေလို့တိတ်ဆိတ်ငြိမ်သက်ပြီးတော့တခုခုစဉ်းစားနေတဲ့အချိန်မှာတဏှာကထောက်ခံတဲ့အတန်လေးကြာရင်စိတ်ကအရိရောက်သွားတာ
Eda, ayun si yago nyete lu sure, tebe ku piora. No? Anan liya ele, anan yara si yaudara. Takuku, pia wemelane, ayun taku, pia wemla vio, lambu la rane tebe, eribe ku sega yaudara. Ayun lambido, shootet de bo, na masura, ayun si yago, mira nyot nire lu, ule nire. Ayun pipo lai, tila de sure, the bo, da na malu de lu kora. Era yama bima nama u nang lo we de kola eri nama sura ha de sai ne se de tei lu na khu shi de sai ta se de ti ka sai sura ba go pyo da don so ayon ti chin tabawa shi de daya ayon ti de tabawa shi da sai de ti ti sai ta ayon u ti de lo so de niya ma pinya ti de a ti myo la no ดีเลยดีเลยสรุปอย่างนั้นอาภิญပြောတယ်အတိလူတွေပြောတာအေးငါတိပါတယ်ငါတိပါတယ်ပြောတယ်အတိဆိုတဲ့အတိမျိုးအထီအောင်လားလို့ဆိုတာဒီစိတ်ရဲ့အတိကဒီဟာမျိုးကိုဆွလို့တာမဟုတ်ဘူးတဲ့နော်အာယုံကိုဖမ်းယူနိုင်တဲ့တဘာဝလေးကိုပြောတာ อารมณวิสานาสิ่งนี้ติติวิสานาติติสิทธิ์อายุงโกตีตัดต่อจากสิทธิ์หรือสุราหาญาณติติติอติမျိုးမဟုတ်ဘူးตัวญาณติติอยู่มาဟုတ်ဘူးอายุยาอยู่หมู่เลโกทีเนี่ยมาอายุติติเลยပြောတာแหละตีไล่ได้สออายุงโกพั้นอยู่ไล่နိုင်มีบ่ ဖြစ်ပေါ်လာတဲ့အာယုံကိုစိတ်ကဖမ်းလိုက်တာအဲ့တော့တိဖို့ဆိုတာအလုပ်တွေဆက်လုပ်ရမှာပြောဖမ်းယူလိုက်တယ်အာယုံလေးတစ်ခုလှမ်းဖမ်းလိုက်တဲ့သဘောပဲအဲ့ဒီစတင်ဖမ်းလိုက်တဲ့သဘောလေးကိုဒီစိတ်တလို့ခေါ်တယ်အဲ့ဒီစိတ်တဆိုတဲ့အသုံးလေးမှာတုတ်တံပါဠိတော်မှာရောအဘိဓမ္မာမှာရောစိတ်တာဝိညာဏ မနယံစိတ်တံတံဝိညာဏယံဝိညာဏတံမနောဆိုတဲ့ဒီတုတ်တန်တစ်ခုမှာဒီလိုဆိုထားတယ်စိတ်တာဝိညာဏမနဒီလိုသုံးခုဆင့်ထားတာတချို့ကြတော့အဲ့ဒါတွေကိုထူးခြားတယ်လို့စိတ်တာကပြောတဲ့စိတ်ကတကယ်အခြေခံတစ်ခုသာလင်းဖြစ်တယ်လို့ဒီလိုယူပြီးတော့ ဝိညာဏဆိုတာဒီတဲ့ပို့ပြီးတော့လှုပ်ရှားလာတယ်မနဆိုတာဒီတဲ့ပို့ပြီးတော့တိလာတယ်လို့ဒီလိုအတိတ်ပဲကောက်ယူတဲ့ပုံစံတွေလည်းရှိတယ်သို့တော်မြတ်စွာဘုရားကတုတ်တန်ပါဠိတော်တွေမှာရောအဘိဓမ္မာမှာရောဒီစကလုံးကိုလှည့်လည်ပြီးတော့သုံးသွားတာလှည့်လည်ပြီးတော့သုံးသွားတာစိတ်ရဲ့ဟိုတွေနေ မနောဓာတုလို့မနောဆိုတာနဲ့သုံးပြီးတော့အာသိပ္ပရှိတယ်ဟာမနောဓာတုလို့သုံးပြီးတော့သူ့ရဲ့အာကောင်းလာတာကြတော့မနောဝိညာဏဓာတုလို့ဆိုပြီးတော့ဝိညာဏပါထက်ပြီးတော့သုံးထားတာလည်းရှိတယ်ဒါတွေကအကြောင်းမဲ့သုံးတာတော့မဟုတ်ဘူးအကြောင်းမဲ့သုံးတာမဟုတ်ဘူးအဲ့ဒါကြောင့်မို့လို့အတိပ္ပယ်ရှင်းပြတဲ့အခါမှာသိယုံသိတာကိုမနောဓာတုလို့ခေါ်ပြီးမနောဝိညာဏဓာတုချာတော့ ပို့ပြီးတော့သိတယ်ဆိုရင်အတိပ္ပယ်နဲ့မနောဝိညာဏဓာတုလို့သုံးသူကြတော့ပို့ပြီးတော့သိလာမနောဓာတုကအာယုံကိုရပြီးတော့အစခြေခံမြတာဖြစ်ပြီးမနောဝိညာဏဓာတုကြတော့အာယုံနဲ့လှုပ်ရှားမှုတွေဆက်လက်လှုပ်ဆောင်မှုတွေဖြစ်ပေါ်လာသည်အတွက်ကြောင့်စိတ်ရဲ့လှုပ်ရှားမှုတွေဟာပို့ပြီးပြင်းလာတယ်လို့ဒီလိုပြောပါမယ်နော်သို့သောဝိညာဉ်နဲ့ခန္ဓာလို့သုံးလိုက်တဲ့အခါကျတော့လေ အလုံးကိုခြုံလိုက်တာပဲသင်္ခါရပိစယဝိညာဏလို့ပရိသတ်ဘုဘသုံးလိုက်တဲ့အခါမှာလေဒီဝိညာဏဆိုတဲ့စကားလုံးဟာတရေလေးကိုရင်ရည်ရွယ်တာမဟုတ်ဘူးဒီနေရာမှာတော့ဒီသင်္ခါရပိစယဝိညာဏလို့ဆိုတဲ့နေရာမှာသင်္ခါရကိုကံယူပြီးတော့ဝိညာဏကကံရဲ့အကျိုးဖြစ်တာဒီအကုန်လုံးကောက်ယူတာလည်းရှိတယ်ပေါ့နောက်စက္ခုဝိညာဏသောတာဝိညာဏကာနဝိညာဏဇီဝဝိညာဏတွေသုံးတဲ့အခါကျတော့
ဒီမြန်သိစိတ်ကလေးကိုပဲဝိညာဏလို့သုံးထားတာလည်းရှိတယ်ပေါ့အဲ့တော့ဒီတန်းလေးတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားမှာဘယ်လိုရည်ရွယ်ချက်နဲ့အသုံးပြုတယ်ဆိုတာဟိုဒီတိချာချာရှင်းပြလို့ရမှာသို့တော့ဘုန်းကြီးတို့တွေရီဆာ့ချ်လုပ်ပြီးတော့မြတ်စွာဘုရားရဲ့အာဘော်ရအောင်ဟိုရီဆာ့ချ်လုပ်တဲ့နော်ပေါ့နော်ရီဆာ့ချ်လုပ်တဲ့ ဘာကြောင့်ဒီလိုသုံးထားတာလဲဆိုတာကိုအထောက်အကူတွေရှားကြံပြီးတော့လုပ်မယ်ဆိုလို့ရှင်တော့မြတ်စွာဘုရားအမှတ်တမဲ့သုံးထားတော့မဟုတ်ဘူးအကြောင်းတစ်ခုတော့ရှင်းလိမ့်မယ်လို့ဒီလိုယုံကြည်ရတယ်ပေါ့เนาะအကြောင်းတစ်ခုရှိတယ်အဲ့တော့စိတ်နဲ့ပတ်သက်ပြီးသုံးထားတာတော်တော်များများ အခုဒီအဘိဓမ္မာမှာသုံးတဲ့စိတ်ဓာတ်စေတသိက်ကလို့ဆိုတဲ့စိတ်ကြတော့တကယ်အခြေခံပိုင်းလေးကိုတင်ရည်ညွှန်းတာဒါအခြေခံပိုင်းလေးတင်ရည်ညွှန်းတာစေတသိက်တွေမပါတဲ့စိတ်ကိုရည်ညွှန်းတာအဲ့တော့ဒီစကလုံးတွေရဲ့ဝါဟာရတွေရဲ့သူ့နေရာနဲ့သူယူရမှုသူ့ရဲ့ကန့်တတ်ချက်တွေရှိမှုဆိုတာတွေကိုတော့အထူးသတိထားပြီးတော့ ကြောချရတယ်ပေါ့ဝိသုဒ္ဓိမက်မှာတိလေပဋိဋ္ဌာယနရောတပ္ပညောစိတ်တံပင်ဉ္စဘာဝယံဆိုတဲ့နေရာမှာလေစိတ်တံလို့ပဲသုံးလိုက်တယ်မြတ်စွာဘုရားစိတ်လို့ပြောတယ်အဲ့တော့ဒီစိတ်နဲ့ဟောတယ်တူလားလို့ဆိုတော့မတူဘူးဟိုစိတ်ကတမာတိကိုရည်ညွှန်းတာတူလားနော်တမာတိကိုရည်ညွှန်းတာတမာတိကိုပွားအောင်လုပ်ခိုင်းတာ အဲ့တော့မြတ်စွာဘုရားရဲ့အတုံးတွေဒါကြောင့်မလို့အထက်ကရာတွေကဖွင့်ဆိုပြီးတော့ပေးရတာဒါကတော့လူတွေအတုံးနဲ့ဝေါ်ဟာရရဲ့အားနည်းချက်လို့ပဲပြောဝေါ်ဟာရဆိုတာဒီပြောတဲ့တိုင်းတစ်ခါတည်းလေးယူလို့မရဘူးလေဥပမာမဲ့ထမင်းချက်တယ်ဆိုတာထမင်းချက်တာမှမဟုတ်တာချက်တာဆန်းချက်တာပဲသို့တော့ဆန်းချက်တယ်လို့မပြောဘူးထမင်းချက်တယ်လို့ပဲပြောလဲ ထမင်းစားတယ်ဆိုတာကြတော့ထမင်းကိုစားတာဟုတ်တယ်အဲ့ဒါကြတော့ထမင်းတားရဲ့ထမင်းချက်တယ်ကြတော့ထမင်းကိုချက်တာမဟုတ်ဘူးတကယ်ကထမင်းမဖြစ်သေးခင်ဆန်ကိုချက်တာကိုချက်တယ်လို့ပြောတယ်သို့သောဆန်ချက်တယ်လို့ပြောရင်လူတွေမှာရည်စရာဖြစ်နေပြန်ဟိုစကလုံးအနေထားတွေကိုပြောပြတာပါစကလုံးနေထားတယ်အဲ့လိုရှိတယ်ပေါ့အဲ့တော့ဒီနေရာမှာစိတ်ဓာတ်လို့ဆိုတဲ့ထဲမှာဝိသုဒ္ဓိမဲ့စိတ်ဓာတ်ဆို
ဖြစ်ခြင်းစိတ်နဲ့ပေါင်းဆက်အလုံးလုံးခြင်းတဘာဝရှိတဲ့တရားစိတ်ဖြစ်လိုက်တာနဲ့တပြိုင်နက် သူတို့ကတွဲဖက်ပြီးတော့စိတ်မှာပေါ်လာစိတ်မဖြစ်ရင်တော့သူတို့မဖြစ်နိုင်ဘူးစိတ်ကနေတဆင့်ပေါ်ပွားလာတဲ့အရာတွေဒါဖြစ်တယ်ပေါ့အဲ့ဒါကိုစေတသိက်စိတ်ကိုမှီပြီးတော့ဖြစ်တယ်လို့ဆိုတာစိတ်မှာဖြစ်ခြင်းစိတ်၌ပေါင်းစပ်ပြီးအလုံးလုံးခြင်းရှိတော့တဘာဝတရားလို့ဒါကိုဘုန်းကြီးတို့အနေနဲ့ပို့ပြီးတော့ထင်ထင်ရှားရှားတွေ့တော်မိတာတော့စိတ်ဆိုတာဘာနဲ့တူတုံးဆိုရင်လူရဲ့ ဒီဘောဓိအထီကိုကြီးနဲ့အလားတရာတူတယ်စေတသိက်ဆိုတာဘာနဲ့တူတုံးဆိုအော်ဂန်နေနဲ့တူတယ်ဒီလိုသဘောပေါ့ဥပမာလူတစ်ခုလုံးဒီလူတွေမှာပင်မဘောဓိကြီးရှိတယ်အဲ့ဒီပင်မဘောဓိကြီးမှာအာယုန်တွေကိုဖမ်းယူနိုင်တဲ့မျက်စိနားနာလျှာကိုယ်ဆိုတာတွေပါတယ်ပေါ့အဲ့ဒီဟာတွေနဲ့စေတသိက်တွေနဲ့တူတယ်သံလုံးတစ်ကောင်မှာဆိုလို့ရှိရင် လေ သူ့ရဲ့ခန္ဓာကိုယ်ဘောဓိကြီးနဲ့သူ့ရဲ့လက်တံတွေပေါ့ဖမ်းယူတဲ့လက်တံတွေနဲ့အဲ့ဒီလိုသဘောမျိုးအသွင်ဆောင်တယ်ပေါ့အသွင်ဆောင်တယ်အဲ့ဒါကြောင့်မို့လို့တခါတရံစေတသိက်ကဆိုတဲ့စကလုံးကိုပါဠိစာပေမှာမူလတ္တိကကျမ်းမှာဖွင့်တာပါတော့ဆိုစိတ်တကရိယာလို့စိတ်ရဲ့အပြုအမူများလို့ဒီလိုဖွင့်ဆိုထားတာရှိတယ် စိတ်ရဲ့အပြုတ်မှုတွေစိတ်ရဲ့ activity တွေပေါ့
mental activity. English lip jan ekajara seredego. Mental activity lule dilu piane. Mental state lule piane. Pianyare. Ero seiku mi vido pipolare. Tabawa de yarigo serede lu kore. Ero seye serede. Seisura pema chega. Ayungu yayura. Seredega. Ayone ne lolo jara. Supong vio. Seine drepe pito. Lolo tuarari. Eri dilu tabawa de ya. Nakuza longo be. Nama lu kore. Ero seye jango malela ge. Siradidigu chutin vio lila chichaya. Babilo siradidigu yen lila ronzo. Siradidi ne chutonga ne chibiro ma seku tama piara pshetepo. Seisura fiu yang lup yoam. Babadra midan beku is seta. Tensa ko aganuke hi upakilate upakilita. Seisura fiu seme. Seisura o. ผิวเนี่ยเตยอผิวเดตะเต็ดဖြစ်တယ်อผิวเดตะเต็ดဖြစ်ပြီးတော့ဖြစ်ပေါ်လာတဲ့ညဉ့်နွမ်းစီတဲ့တရားတွေကြောင့်ဒါစိတ်ဟာအယောင်မျိုးမျိုးဖြစ်သွားတယ်လို့ပြောစိတ်ကိုအယောင်ဆိုးတာတွေကစေရသိက်တွေကစိတ်ကိုအယောင်ဆိုးနေတာလို့လို့ရှိစိတ်ဟာအဖြူတွေတက်တဲ့စေရသိက်တွေကစိတ်ရဲ့အယောင်ဆိုးပေးနေတဲ့အရာတွေဖြစ်တယ်အဲ့ဒါလို့သဘောပေါက်ထားမှ စိတ်ကိုဖြူစင်အောင်လုပ်ရမယ်ဆိုတာဘယ်လိုဖြူစင်အောင်လုပ်ရလဲဆိုတာသဘောပေါက်တယ်ပေါ့အဲ့တော့မြတ်စွာဘုရားကလည်းတခါတရံကိုဒီစိတ်အကြောင်းကိုဟောတဲ့အခါမှာသူကအထီးတရံကိုမရှိသည့်အတွက်ကြောင့်နန္တရားတွေကိုဟောတဲ့အခါမှာတင်စားတဲ့စကားလုံးတွေနဲ့ပြောပြရတာနားလဲအောင်ပြောပြတယ်အဲ့ဒီတုတ်တံမှာဆိုရင်ပပတရမိတံဘိကခွေစိတ်တံဆို စာပေတိုင်းပြောမယ်ဆိုရင်စိတ်ကလေးကပပတရပြူပြူပြက်ပြက်အယောင်လက်နေတယ်ဆိုတာတချို့ကတကယ်ကိုစိတ်ကလေးကဖိတ်ဖိတ်တောင့်နေတယ်လို့ဒီလိုမက်တာဖော်ရီကယ်တမ်းကဆိုတာမျိုးอ่ะဒီလိုရည်ရွယ်လို့တော့မရဘူးเนาะစိတ်ဟာအယောင်ပဲရှိမလဲအယောင်ရှိရင်မြင်ရမှာပေါ့เนาะဒါကစိတ်ဟာအဖြူတယ်လို့ဆိုလို့တဲ့သဘောပဲမြတ်စွာဘုရားအဲ့တချို့ကပပတရမိတံကိုကြည့်ပြီးတော့စိတ်ရဲ့အယောင်ကို စိတ်ကူးပြီးတော့ပြောတာလားတကယ်ပဲအတိညာနဲ့မှကိုစိတ်ကိုမြင်ရတယ်လို့လည်းဒီလိုပြောကြတယ်ဒါကတော့တွေးကြည့်တဲ့အမြင်ပဲဖြစ်မှာပေါ့နော်တွေးကြည့်တဲ့အမြင်ပဲဖြစ်မှာပေါ့တော့မြတ်စွာဘုရားဆိုလိုတာကတော့ဖြူတယ်လို့ဆိုလိုတာပဲဘယ်အရာပဲဖြစ်ဖြစ်အဖြူတယ်ပေါ်မှာအယောင်ဆိုးတာကြီးပဲအကုန်လုံးအဲ့တော့စိတ်ဆိုတာဖြူတယ်အဖြူတယ်ပေါ်မှာမဲညစ်တဲ့အယောင်တွေလာရင်အမဲဖြစ်သွားမ
အဲ့တော့စေတသိက်တွေဟာစိတ်ကိုအယောင်ဆိုးနေတာဆိုတော့အဲ့ဒီအယောင်ဆိုးနေတဲ့စေတသိက်ကြောင့်အရင်လေ့လာဖို့ကဲအမြဲပေါင်းစပ်နေတဲ့စေတသိက် 9 စေတသိက်ခုနှစ်ခုကယမ်းနေတယ်အဲ့တော့စိတ်ကလေးကဘောဓိနဲ့တူတယ်စေတသိက်ခုနှစ်ခုကသူ့ရဲ့အော်ဂန်နေနဲ့တူတယ်ဒါလေးကိုပုံဖော်ကြည့်တာဒိုင်အဂရမ်လေးနဲ့ပုံဖော်ကြည့်လိုက်တဲ့အခါကျတော့စိတ်လေးအခြေခံပေါ်မှာဟိုဖြစ်ပေါ်နေတဲ့စေတသိက်တွေဟာ9မျိုးရှိတယ်အဲ့ဒီ9မျိုးပေါင်းလိုက်တဲ့အခါ၈ခုအဲ့ဒီ၈ခုသည် ယူနစ်ပဲသူကမော်လီကျူးလို့ပြောရင်ပြောတစ်ခုသူကအိတ်အန်ဝမ်းပဲနန္တရားဆိုတာဒီ၈ခုပေါင်းစပ်ထားမှာနန္တရားဖြစ်တယ်ဒီ၈ခုတဲ့ယောနဲ့ပြီးနန္တရားမဖြစ်ဘူးလို့အင်ဒီဗစ်စီဘောပဲရုပ်တုံးကလည်း၈ခုပဲနန်တုံးကလည်းနန်ကြတော့လည်း၈ခုပဲလို့အနည်းဆုံးအခြေအနေတစ်ခုက၈ခုရှိတယ်လို့ကဲ၈ခုဖြစ်ပုံလေးတွေကိုကြည့်ရအောင် စိတ်ဆိုတာအာယုန်နဲ့အလုံးလုံးကြတာအာယုန်နဲ့အလုံးလုံးတဲ့သဘောကဲဆိုပါစို့ပို့ပြီးတော့ထင်ရှားအောင်စေတသိက်ဆိုတဲ့လက်တံကလေးတွေရဲ့သဘာဝကိုကြည့်
Sik sura ga ayong ho phan ne sura. So ba so khong yi ro de ri ta song de khu ko yu chin le ma ba lo yu lo mi ya. Ah le ha hlan yu de tabor be. Hlan pi ro sauk kai ne tabor. Myesi ga myin da. Na ga atan cha da. Oh. Tu in ga yat de ne set pi ro twa de tabor le de ko tadi tha bo. Ai ma sait ne เสร็จแล้วได้ตรวจแผ่ไปแล้วอลุโลบ่งจิสิกะอายุติเมย์สุดแล้วคําจิอายุนี้ตะคู่สิทธิ์เนี่ยอายุนี้เนี่ยเสร็จตรวจไปสอเสร็จตรวจไปล่ะก็บดุรงสุยผัตตะถ้าจังว่าผัตตะกั้นแดกสุผัตตะเปลี่ยนญาณสิทธิ์เนี่ยอายุเสร็จตรวจไปล่ะสิทธิ์เนี่ยอายุลาแท้หันไปล่ะก็เสร็จตรวจไล่ตาก็ผัตตะเสร็จตรวจล่ะ ဖတ်ဆက်တွေ့လာပြီးတော့အာယုံရဲ့အရာနာကိုခံစားတာကဝေဒနာခံစားရဲဆိုတာအတွေ့အကြုံရသွားတာ experience လို့ပြောတွေ့ကြုံရသွားတည်သွားတာအာယုံကိုတည်သွားတာနော်အာယုံကိုတည်သွားတာဝေဒနာမှတ်သားလိုက်တာကတင်ညာတဘာဝတရားတွေအလုံးလုံးနိုင်အောင်ဒီ တွန်းအားပေးနေတာကစေရနာသူကိုယ်တိုင်လည်းလှုပ်ဆောင်တယ်ကျန်တာတွေကိုလည်းပဲဆိုင်ရဆိုင်ရကိစ္စတွေမှာအတက်တရောဖြစ်နေအောင်သူကတွန်းအားလေးအင်နာဂျီကိုထုတ်လုပ်ပေးနေတယ်စေရနာအာယုန်တစ်ခုတည်းပေါ်မှာစုသွားအောင်ဧကကတာအာယုန်တစ်ခုတည်းပေါ်မှာစုပေးတာကဧကကတာထပ်ပြီးတော့ဖြစ်နိုင်အောင် ສ້ານສອງໄປດາຊີວິດດັ່ງດີຊີວິດດາອາຍຸເບກໂອອຸເລໄປနေດາກະມະນະຕິກາລະອໍດີຄົນນະຄູ່ເນປ້ອງສັດໄລແດກາມາເສດຫາອາຍຸບໍມາຈັດຊາແດສໍແລອະເນຖາຕະຄູຍາດວ່າພັດຕະມະປາຍິນມະເສດຕ່ວຍຫນາຍມູເວດນາມະປາລຸຊິນອາຍຸໂກ မခံစားနိုင်ဘူးမသိရှိနိုင်ဘူးတင်ညာမပါလို့ရှင်နောက်တစ်ခါမှတ်မိမှာမဟုတ်ဘူးမှတ်သားထားတယ်စေရနာမပါရင်ဒါရီရဲ့စွမ်းအားတွေဟာပြည့်မှာမဟုတ်ဘူးဧကကတာမပါရင်လဲအာစုစည်းမှုရှိမှာမဟုတ်ဘူးဇီဝိတမပါရင်လဲရှင်တန်မှုဖြစ်မှာမဟုတ်ဘူးမနတိကာရမပါရင်လဲဥတီချက်ရှိမှာမဟုတ်ဘူးလို့ဆိုတော့ပေါင်းလိုက်တဲ့အခါကျတော့ဒီသဘာဝတရားတွေဟာအာယုန်တစ်ခုပေါ်မှာစုပြီးအလုံးလုံးကြတယ်လို့ ဆန်းဆောင်မှုတွေကတခုနဲ့လုံးထာအာယုန်တစ်ခုတည်းပုံမှာပဲလောက်ကြတယ်သူကမျက်စိကအစင်းအာယုန်မြင်လိုက်ရင်အစင်းအာယုန်ပုံမှာဒီတရားတွေစုပြီးလောက်ကြတယ်စုပြီးလောက်ကြတယ်အစုလုံးတဲ့အခါမှာတခါတရံကမ္မထမ်းရှုတဲ့အခါမှာဒီရှစ်ခုလုံးကိုရှုနိုင်စွမ်းမရှိဘူးမရှိတဲ့အခါကျတော့တခါတခါဖတ်တာရဲ့သဘာဝထင်ရှားလို့ဖတ်တာကိုရှုလို့ရမယ်တခါတခါဝေဒနာရဲ့သဘာဝတရားကပို့ပြီးတော့ထင်ရှားသေးတဲ့ကြ
สิ่งเย่จันนาริจาระสิ่งเย่ลูกชายมูริบอมาที่ลูกตัวจาระสิ่งกลิ่นที่คือฮะอากุลูอายุเนปสัตว์เตอร์บีโร่ลูกไหนมวยอะไรด้วยตู้เย่อายุเนปปัตเตอร์บีอะลูกเด็กเล็ดดันนี่โอแกนนี่เนี่ยตัวสัตว์เตอร์บีโร่ลูกชายนี่เลยลูกที่ลูกพี่ลูกยาร์ก็ตู้จะคู่เดียวโซลูชันตัวมาลูกนะลูกนะ ที่ฮะที่เชื่อคู่เดียวกันที่เสด็จดีดีมาบ้านเลยสิ่งที่คู่เดียวมามาไม่สอนสอนเลยอารมณ์เบาเลยมาได้ยะอายุหกตีไหนเนี่ยหาเด็กคู่เชิดหลานเลยบ่สิ่งก็ตีตัวเลยพันธะก็อายุหกเสด็จไปเลยวีรนาก็อายุเยอะยาดากูตีไปเลยเตียนยาก็มาตาไปเลยศีรนาก็สว่างอารีจุดเดียวศีรเลย เอาอีกอะไรก็อายุที่คู่เรียบออกมาสู้ใส่ตัวสิเลยชีวิตก็เช่นตั้งพัลลันนี้สิเลยมันเลยดีกว่าอุติเจปีทาร์เลยสุรดารีป้องสันเลยเดียกาจรามาอายุหกตีเลยสุราเลยคู่เชิดหลานเลยถ้าดีสว่างอันเนื้อสมัยแต่เราเนี่ยเดี๋ยวดีคู่คนนี้ลูรีตีเลยอดีมีอุติไม่ยอมเดียวที่เชื่อคู่เนี่ย ตีเดลูมาเบียวจ้ามาเบียวไหนเดียวอายุยาเดลูเราไปเบียวลูยา
ဘုရားမဲ့အခုပြောနေတဲ့မြင်သိစိတ်တို့ကြားသိစိတ်တို့နံသိစိတ်တို့လျက်သိစိတ်တို့ထိသိစိတ်တို့ဆိုတာဒီရှိခုပဲရှိတယ်သူတို့နော်ဒီရှိခုဆိုတော့သူတို့မှာဘာတွေလောဘတွေလည်းမပါသေးဘူးဒေါသတွေလည်းမပါသေးဘူးဉာဏ်နဲ့အတွေးတွေလည်းမပါသေးဘူးအာယုန်နဲ့ဆက်သွယ်ရယုံလေးပဲရှိသေးတယ်ဘာမှမလုံးနိုင်ဘူးဘာမှလုံးနိုင်စွမ်းမရှိဘူးနော်ဒါအနေအဆုံးအဆင့် တယ်လို့အတိတရားဟာအခုလိုနေဆုံးအဆင့်ကနေအာယုန်တစ်ခုကိုဟောဒီလက်တံနေနဲ့ဆက်သွယ်ပြီးတော့တည်တယ်ဆိုတာလေးတစ်ခုပဲရှိသေးတယ်နော်အဲ့တော့ဒီသဘောလေးတွေကိုဘုန်းကြီးတို့စဉ်းကျင်စဉ်းစားခြင်းအာယုန်တစ်ခုတည်းပေါ်မှာစုပေါင်းပြီးတော့ function တွေအားလုံးစုလုပ်တာဒါကစဉ်းစားကြည့်လို့ရှိရင်သိပါတယ်ကားတစ်စီးမောင်းနေတယ်ဆိုလို့ရှိရင်လည်းဘိန်းကလည်းဘိန်းအလုပ်ပဲအင်ဂျင်ကလည်းအင်ဂျင်အလုပ်
The cool desu yao gom yao, no? Along bong like that, come out. Poy you saw pata don't have a bony at a mona. Yes, he got saw gom lan I woody. Leg a lamb be at it. Say got dee be at him, yes, he got gee be at it, so. Supombi don't know lonely days, so that the body are it. Poy you since I got. Eh, the body are it. The coozy quail illusion, lower energy, so I'm sure. Tidabogu, yes, of ya horror. We don't remember. Tinkara at that double lard. Tinkara sure the yari hare. Tuba do nilushin, pa amam shiu, pa swahi the dimam shiu. Bong like there, Kajama, swahi the didipshilla hare. Separate low light on it, quetcha light on it again, gonum bong jabba, baham shiu. Robots or sayoli on it, tea time. Nai dile, tea time, melu, tilu maya. Idajamu, the Bawa diari who lila re kama. A kulu, a vidama shoot on a nebido, lila chijin abje, weepadananya, vimidu a dinyanya. Dote, miema lazi naimare, dajamu, miema, choosa atu nanya basi.